ကိုဝမ်းကပြောတယ်နုနေရတကယ်ဆိုမဆိုင်ယူဆိုဟိုကလည်းနင်းရှောင်းသူတို့တကယ်ပေါက်ခိုင်းတာဆိုတော့ဟိုဖန်ခွက်တွေပိုင်းနဲ့ပေါက်လိုက်တာဆိုအဲတကယ်ပေါက်တာမှာအောက်မှာဆိုဖန်ခွက်တွေကစတာ fake လောက်တာမဟုတ်ဘူးဆိုတော့ပြောပြီးသားဟိုကလည်းတကယ်ပေါက်ဟိုကလည်းကိုယ့်ကိုရှောင်းအဲဒါတော့လေမဆိုင်ကြီးရဲ့သူ့ရဲ့ mood ပေါ့နော်ဒါသူ့ရဲ့ mood ဆိုတော့ဒါသူ့ရဲ့ mood ပေါ့ကျွန်တော်ကားရေးဆိုလို့ရှိရင်လည်းမလွင့်တာကြာပြီလေเนาะမှအဲအခုမှသာစပြီးတော့ဒီ TV series နဲ့ဆိုလို့ရှိရင်အမုန်းနဲ့ပို့ပြီးတော့ပြိတ္တအားပေးရလို့ပြောလို့ရတယ်ဆိုတော့အမုန်းကကျွန်တော်အတွက် lucky ပါကိုဝိုင်းကကျွန်တော်ကျေးဇူးအများကြီးတင်ရမယ့်ဆရာတွေမှပါပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအမုန်း character ရဲ့အထူးမင်းကိုကျွန်တော်တရုတ်ဆောင်ဝင်ပေးရပြီးတော့ဟိုကိုဝိုင်းရဲ့ပထမအဦးဆုံးအနုပညာပြန်လုပ်တဲ့ series လည်းဖြစ်မယ်ထင်တယ်ကိုဝိုင်းနဲ့ကျွန်တော်နဲ့ဆိုလဲဂန်းကော်နီရိုက်ပြီးကြတဲ့ကမဆုံတာ9နှစ်လောက်ရှိပြီမှာဆိုတော့သူ့ရဲ့လည်း first time series ဟိုပြန်ရိုက်တဲ့ first time series မှာကျွန်တော်ပါဝင်တရုတ်ဆောင်ခွင့်ရရယ်ဟိုကိုဝိုင်းနဲ့အမြဲတမ်းတရုတ်ဆောင်တိုင်းလဲကျွန်တော်တို့မှာပို့ပို့ပြီးတော့မတူညီတဲ့အတွေ့အကြုံတွေလည်းအများကြီးရပါတယ်တယောက်ချင်းစီတိုင်းဟိုကစိတ်တွေနှစ်ထားလို့ပဲဒီ Among series ကအခုလို result တွေရတာပါမှာတယောက်တည်းကောင်းလို့မရပါဘူးဟိုတရုတ်ဆောင်တွေကောင်းလို့ပဲမရသလိုဟိုဒရိုက်တာကြီးပဲကောင်းနေလို့လည်းမရပါဘူးပါဝင်တဲ့ဆက်အဖွဲ့ရာစအကုန်လုံးဟိုတကယ်ကိုမိုးတဲ့ရေထဲမှာစ조사ပြီးပြင်ပန်းခဲ့ရတဲ့ဇက်မျိုးပါမှာနောက်ွယ်မှာအဲ့လိုလေးရှိရဲဆိုတော့ဒါကျွန်တော်တို့တွေ조사မှုတစ်ခုကိုပြည့်သက်ကြီးကပြန်ပြီးတော့အားပေးရတဲ့ဝမ်းသာပါတယ်ရိုက်ကွင်းပုံတွေက behind the scene တွေကအများကြီးရှိရဲအများကြီးရှိရဲဆိုတော့ဟိုနောက်ပိုင်းကြလို့ရှိရင်လည်းကျွန်တော်အလွဲလေးလည်းရှိရဲဆိုတော့ကျွန်တော်ပြည့်သက်ကြီးအတွက်အကုန်လုံးအမှတ်တရရနောက်ပိုင်းဆိုရင်လည်းတင်ပေးအောင်ပါပါဘာလို့ဆိုကျွန်တော်တို့ရိုက်တဲ့အချိန်မှာခက်ခဲခဲခဲရိုက်ကူးခဲ့ရတဲ့ဇာတ်ဝင်ခန်းတွေလည်းရှိရဲဆိုတော့ကျွန်တော်ရဲ့ဘဝမှာခက်ခဲတဲ့ဆင်းတွေကိုကျွန်တော်အမှတ်တမ်းတင်တာရဲ့သဘောပါအဲ့ဒါကိုပြည့်သက်ကြီးကိုပြန်လဲပြီးတော့ဟို sharing လုပ်ပေးရပါခင်ဗျနောက်လိုက်ပါပါလေမဆာကြီးရဲ့ကိုနီနနာတွေဒါလည်းပဲကန်ပေါ့ yes ချိပြတာပေါ်မှာအဲ့ဒီနေတော့ဆိုကျွန်တော်တော့မပါဘူးဒါပေမဲ့ကျွန်တော်တို့ရိုက်နေတဲ့အခန်းထဲကိုကျွန်တော်ဝင်ကြည့်ရဲသူတို့ကကိုဝိုင်းကပြောတယ်နုနေရောတကယ်ဆော်မဆာယူဆော်ဟိုကလည်းနင်းရှောင်းသူတို့တကယ်ပေါက်ခိုင်းတာဆိုတော့ဟိုဖန်ခွက်တွေပိုင်းနဲ့ပေါက်လိုက်တာဆိုအဲတကယ်ပေါက်တာမှာအောက်မှာဆိုဖန်ခွက်တွေကစတာ fake လောက်တာမဟုတ်ဘူးဆိုတော့ပြောပြီးသားဟိုကလည်းတကယ်ပေါက်ဟိုကလည်းကိုယ့်ကိုရှောင်းဆိုတော့အမှတ်တရရအများကြီးပဲကျွန်တော်ဆိုလည်းကြည်ရင်နဲ့သူတို့နှစ်ယောက်တော့မသိဘူးကိုကပါဒီဘက်ကနေလေဟိုကိုကတော့ဝယ်ပြီးတရုတ်ဆောင်ကြီးစိတ်တွေပါဖြစ်ညညလက်လုံးမင်းတို့ညနင်ကတော့ဒီလိုတော့ရတာလေညလက်လုံးအခုဆိုလို့ရှိရင်မသိရတဲ့အချိန်မှာမဆာကြီးပြေးတဲ့ style လေးကိုပရိသတ်တွေကဟိုဖြစ်နေကြရလေအဲဒါဆိုတော့အဲ့ဒီတော့ကလည်း तू က mood အရာလုံနေတော့ဟို तू ပြောထားကျွန်တော်တွေ့လိုက်တာပါ तू mood အရာဆိုတော့သူ့ကိုယ်သူဘယ်လိုလုပ်လိုက်မှမသိဘူးဒါပေမဲ့ကိုဝိုင်းကလည်းမတားဘူးတဲ့အဲ့ဒီပြေးတဲ့ပုံစံလေးကိုဘာလို့မတားလဲဆိုတော့နောက်ပိုင်းနေမှာအကုန်ကောင်းနေရမှာအကုန်ကောင်းနေရဆိုတော့ဟိုကိုဝိုင်းကလှုပ်ပေးလိုက်တာဆိုတော့ကောင်းပါတယ်ကျွန်တော်မြင်ရင်လည်းတော်တော်ကောင်းပါအဲဒါတော့လေမဆာကြီးရဲ့သူ့ရဲ့ mood ပေါ့နော်ဒါသူ့ရဲ့ mood ဆိုတော့ဒါသူ့ရဲ့ mood ပေါ့ဟုတ်ဟုတ်အဲ့ဒီကလုံးဝ mood ဝင်နေတာပေါ့ဝင်နေမှာ character တွေဖြစ်သွားမှာတော့တိတ်ပြီးနေတဲ့အချိန်အဲ့ပေါ့ကျွန်တော်တို့ဆိုလဲတခါလေဟိုအရင် heavy scene တွေဆိုလို့ရှိရင်ကိုယ့်မျက်နှာဘာဖြစ်နေလဲကိုယ့် expression ဘာဖြစ်နေလဲဆိုတော့တခါကြီးကျရင် mood အရင်ဝင်သွားရင်ကိုမသိဘူးမှာဆိုတော့အဲ့ခံစားချက်ကိုကျွန်တော်ကောင်းကောင်းနားလဲဘယ်လိုပဲဖြစ်ဖြစ်ပါအားပေးရတယောက်ချင်းစီတိုင်းကိုခြေစုအများကြီးတင်ပါရဲ့လို့မှာအမုံကဒီနေ့ဆိုရင်အပိုင်း20မိနစ်ထိရှိပါပြီ။ပရိသတ်ကြီးရှေ့ဆက်ပြီးတော့လည်းအများကြီးအားပေးပါအောင်လို့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အခန်းလေးတွေလည်းရောက်လာတော့မှာပါလို့